အပြည့်ပြည့်ဆိုင်ရာတရားရုံး ICJ မှာဂမ်ဘီယာနိုင်ငံကမြန်မာနိုင်ငံကိုတရားစွဲဆိုထားမှုကိုရင်ဆိုင်မှုဒီကနေ့မနက်ပိုင်းမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာနယ်သာလန်နိုင်ငံကိုထွက်ခွာသွားပြီဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့က ICJ တရားရုံးဆိုင်ရာနယ်သာလန်နိုင်ငံဒီဟေ့မြို့ကိုတွားရောက်ပြီးတရားရင်ဆိုင်တော့မှာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာလူအခွင့်အရေးချိုးဖောက်မှုတွေနဲ့ဆွတ်ဆွဲခံထားရတဲ့မြန်မာနိုင်ငံအပေါ်တရားခွင်စစ်ဆေးမှုတွေကတော့ဒီဇင်ဘာ10ရက်နေ့ကနေ12ရက်နေ့အထိပြုလုပ်သွားမှာပါ။တရားခွင်မှာရင်ဆိုင်မှုနိုင်ငံသားကြီးဝင်ကြီးလည်းဖြစ်သူဒေါ်ဆန်းစုကြည်နဲ့အတူနိုင်ငံတော်ရဲ့တိုင်ပင်ခံရုံးဝင်ကြီးပြည်ထောင်စုဝင်ကြီးဦးကျော်တင်ဆွေပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဦးကျော်တင်နိုင်ငံသားကြီးဝင်ကြီးဌာနကတာဝန်ရှိသူတွေနဲ့ရှေ့နေကျုံရုံးကတာဝန်ရှိသူတွေလိုက်ပါသွားတာပဲဖြစ်ပါတယ်။ဒါအပြင်နိုင်ငံတော်တိုင်ပင်ခံရဲ့တရားခွင်ရင်ဆိုင်မှုကိုဝန်းရံထောက်ခံဖို့အမှုပညာရှင်တွေနဲ့ထင်ရှားကြော်ကြားသူအချို့လည်းလိုက်ပါသွားမယ်လို့သိရပါတယ်ခင်ဗျာ။